จ้าตาบ่เนาะที่จะจี้เปียจ่าตัวมาสุบิแล้วอม่าတော့ไม่รู้เยอะเปียยอมเนาะเช็คคะแนนตองไม่รู้เฮ้อะหลูนี่เข้าดาดิโอ้ดิโมโมเลยจนเช็คคะแนนไม่ไปอูเนาะกะนาซีไม่หู้ยอมมาแล้วยังซินเยเด้อยู่อย่างอินเทอร์เน็ตด้วยสิเนี่ยเช็คคะแนนดาวน์มาสุดแล้วป่ายออมมาสุดแล้วเฮ้ปากองนี่ทั้งลาเลยนะครับเหรออ๋อนักก็ยอมนะครับเหรอนักก็อมีแต่ตอดๆไปเก็บอยู่ในพยาบาลยอมให้อ่ะอ๋อตะชินนำเลยอ่ะเนี่ยไม่ชี้แล้วสุดตะชินขึ้นไปครับดีอ่ะเราจนตัวเองจริงๆไปถ่าละทีนี้ย้ายตาเราที่ยางโง่จนเรายอดตาเตยเนี่ยเนี่ยบ่เนี่ยน่ะยอดทีนี้ตะไคฉိတ်ไปแล้วปีอารมณ์กูญีไว้ตองอ่ะอภิยะอ่ะละสรแล้วจนตัวยินเลยยินคงเลยอมตะอ่ะเลยผิดเลยเปียปฐมสงยอดพูอ่ะเนี่ยเพียงพออ๋อถ้าอย่างงั้นปฐมสงครับแต่ปฐมสงก็ยอดพูเลยปีแล้วทีนี้ย้ายได้เฉินนี้เลยบ่อ่ะเลยเปียวอ๋อย้ายได้เฉินนี้เลยတော့ဆိုတော့ဒီရိုက်တဲ့ညီလေးတွေပေါ့နော်ဒီကူညီတဲ့လုပ်တယ်လားအားလုံးညီကောင်မနာမလုပ်ဘူးကျွန်တော်သဘောထားတော့ဒီရိုက်ရတာတော့ကျွန်တော်တို့တော့တိတ်ခက်ခဲတော့မရှိပါဘူးပျော်လဲပျော်ပါတယ်ဒါကူနဲ့အတူတိရစ္ဆာန်ပေါ့အီးမေးလ်ကိုရေးပစ်တဲ့အကြောင်းကိုပြောပြပြီးတော့ဒါပြည့်ချက်ပစ်တာလေဒီတစ်ချက်ညမဲ့အီးမေးလ်နဲ့လိုက်လဲသူသူကိုက်တာနဲ့လိုက်ရလေလိုက်လို့ရေးပစ်တာဒီတစ်ချက်ကသူသူကလည်းရန်ဆိုးရဲ့ဆိုတော့လူဆိုးမလေးအဲ့ဒါသူလူဆိုးမလေးဆိုတော့နည်းဆိုးတာเอเมริกาตุ๊บยอซอลูซอมาเลยล่ะဟုတ်ပါဘူးနည်းနည်းပပပါဘယ်လိုတွေမေးတာလဲနည်းနည်းပပပါပဲအရင်တော့မဆိုးပါဘူးဒါဒီနေ့ရိုင်းရဲပုံစံလေးပေါ့ဘယ်လိုမျိုးလေးလဲအေးမီပြောရအောင်အဲဒီနေ့ကမိထက်ပေါ့နော်အကိုကပို့ပြီးတော့ active ဖြစ်နေဆိုတော့တချို့ဟာတွေမှာနည်းနည်းအရင်သွက်နေတာပေါ့ဆိုတော့ကောင်းပါတယ်ဟုတ်မိတော့မှာနည်းနည်းညင်သွားတကယ်ဆိုမိကနည်းနည်းตั่วตะลีเนาะไอ้หลูမျိုးဆိုလုံးမယ်ဆိုလုံးလိုက်မယ်ပေါ့ဒီနေ့ကျတော့မိကဟာလို့ကြည်ရင်းနဲ့ကောင်းပါတယ်ဟုတ်ဟုတ်ဒါဒီ music video လေးထွက်လာရောပရိသတ်ကတဘယ်လိုမျိုးလေးမြင်ရမလဲပြုဆောင်မှုတွေအဲ romance ပေါ့เนาะဟိုချစ်စရာကောင်းတဲ့လူဆိုးမလေးပုံစံပေါ့သူကကောင်မလေးကမျက်နှာများတယ်လေကြီးစားရှိရတာနဲ့နောက်တစ်ယောက်ไอ้หลูမျိုးဆိုတော့ไอ้หลูမျိုး character လေးတော့ဖြစ်တယ်ပေါ့เนาะဒါပေမဲ့ตัวซูနေပေမဲ့မိုးရမဲ့မိကလေးမဟုတ်ဘူးซูလေးချစ်လေးပေါ့အဲ့လိုမျိုးပုံစံလေးပါဟုတ်ကိုထိုးရဲ့ကံလက်ချက်ကိုဘယ်လိုကြောင့်လက်ခံဖြစ်ခဲ့တာလဲပြောပြပါအောင်အဓိကပေါ့เนาะရှေ့မှာซูပြီးပေါ့เนาะမซูပြီးတဲ့ဟာလေးတွေ့ရတယ်ပြီးလို့ရှိရင်အကူကယူတယ်အဲ့ဒီဟာလေးကတကယ်နှုပညာသမားတွေမှာရှိရမဲ့စိတ်ပဲယူသားဆိုနှုပညာကိုချိကတ်တယ်ပေါ့เนาะကိုဇာနီပြောရလဲအဲ့စကားကိုမှတ်သားခဲ့ဖို့တယ်ပြိုင်ပွဲတစ်ခုမှာပေါ့အနှုပညာကိုရှစ်တဲ့သူဟာတဲ့နှလုံးအိမ်ကယူသားရမယ်တဲ့ဒါပေါ့အဲ့ဒါကောင်းဖို့ခွင့်လန်းတစ်ခုပေါ့နော်ယူသားရမယ်ကြိုးစားရမယ်ပေါ့အဲ့ဒီဟာယူသားတဲ့စိတ်ခံလေးအကုန်မှတွေ့တယ်အဲ့ဒါကြောင့်လဲဟိုဒီကိစ္စကိုကန်းလန်းတဲ့ချိန်မှာတကယ်ဆိုဒီနေ့ shooting ရှိတယ်ဒီ shooting manager ရော director ကိုသားညီရောညှိပြီးတော့မှပြီးတကယ်အဲ့တချင်ကိုစိတ်လဲဝင်စားရတယ်ပေါ့နော်ရှေ့မှာလဲမဆူပြီးနဲ့တိုးဆောင်ထားတဲ့အဲ့ကိုရဲ့တချင်ကိုမိတိုးဆောင်ချင်တယ်အဲ့ကြောင့်မိကိုခွင့်ပြုပါအောင်ဆိုပြီးတော့ဒီနေ့ကိုအဲ့လိုမျိုးပြောပြီးမှဟိုတကယ်လဲစေတနာပါပါနဲ့လုပ်ပေးခဲ့တာပါရှင်ဟုတ်ကိုယ်လည်းပြောပြပါအောင်မဆိုးပြင်းနေတော့လည်းတကယ်ကိုတချင်းကအမတ်ထရအများဆုံးဖြစ်ခဲ့ရပေါ့နော်စိတ်တွေလည်းကြောင်ပြီးတော့တချင်းတွေလုတ်ခဲ့ရတယ်ဆိုတော့ဒါအီးမီထက်ကြတော့ဘာကောင်းနေကြောင်းလားလေနကားပေါ့အော်နကားရောင်းနေဟုတ်ပါဘူးနကားအမြဲတမ်းတော်တော်ပါကက်လူတွေဖျားပန်းအောင်ရောင်းခဲ့တာပန်းဆိုင်တာဆိုတော့လေကျွန်တော်ပန်းလည်းဆိုင်တာဆိုတော့ channel ဟိုပါပေါ့ဘယ်လိုပြောမလဲအကူကစနေလားဟုတ်ပါတယ်ဟာလားဟုတ်ကဲ့ဘာလို့လဲဘောဖိုးတော့တတလုံးမှစားခိုင်းမလားစတာเนาะအဲ့ဒါလေးကထားခရက်ထားအောင်မယ်နည်းနည်းပြောရတယ်ကိုပြောရင်ထင်းရတယ်အမြင်နဲ့လေသူများပြောရင်ပျော်စရာပဲဒါပေမဲ့ကိုပြောလို့ရှိရင်ခရက်လေးထားလို့ကောင်းပါတယ်စနေဆိုတော့ငကားကလည်းမြူးနေဆိုတော့လေဒီလိုမျိုးကျေးဇူးလဲဘယ်လိုပြောမလဲတင်ပါတယ်ကျွန်တော်ဒီတရက်နေ့ရက်တင်ရောက်တာတော့ဒီရိုက်ပေးတဲ့ဒီအကူညီတဲ့အကူရမတွေရောညီရင်ညီမတွေရောဒီမအေးမီရောကျွန်တော်ကျေးဇူးတင်ပါအေးမီမဟုတ်ဘူးအေးမီဒါအေးမီရောက်ကြတဲ့ရလေမိကိုအေးမီဇန်ပဲခေါ်ရအေးမီအေးမီမှနှာစည်းပြီဗောအေးမီကျွန်တော်ရောက်မှာကြတော့မီးမီးပင်မလဲလို့ထွေးမြပင်မလဲလို့မအေးမီပင်မလဲလို့အဲ့လိုနာမည်တည်းရှိများဆိုတော့အေးမီလို့ရှိခေါ်နေကြနှုတ်ချိုးနေလို့အေးမီဇန်ပါရှင်အဲ့လိုဖြစ်တာဒါလည်းချစ်စရာလေးပါဟုတ်အေးမီပြောပေးပါအောင်အေးမီနဲ့ရိုင်းဖို့သူကပန်းနေရောင်းခဲ့ရတယ်ဆိုတော့အခုဘလို့လေးမြင်ပြီလဲအခုအေးချမ်းတဲ့သူကထင်ပြီလားစိတ်ကလေးထဲမှာယောက်ျားလေးထဲမှာတော့အကိုတို့ကကြတော့ရိုးပြီးတော့အဲ့ဒီအေးတဲ့ဘက်သွားတဲ့ပိုင်းပေါ့နော်
ဒီထက်ရစိတ်တွေကတွေ့ရတယ်ပေါ့ကာလာမရှိဘူးပေါ့เนาะဒါပေမဲ့ဟိုနေမာနေလို့လည်းပါမှာပါလူတွေကမျိုးရောက်လာလို့ရှိရင်မျက်နာမှာကာလာတွေကများလာတယ်တကယ်တော့အဲ့ဒီဟာတွေကကျွန်တော်တို့ရှေ့ဆက်သွားတဲ့အချိန်မှာအဲ့ဒီကာလာတွေကရန်နှောက်ရှက်ဖြစ်တာပေါ့ဒီလိုမျိုးကကောင်းတယ်ဟိုဘာဖြစ်ဖြစ်ဘယ်နေရာဖြစ်ဖြစ်ကောင်းတယ်ပေါ့เนาะအဲ့ဒါလေးတော့အကိုရှိမှာတွေ့ရပါတယ်ဟုတ
ရှိခဲ့တယ်သူရဲ့ဟိုကိုအပြင်မှာ interview တွေမှာတွေ့နေရတဲ့အခုတကယ်အပြင်မှာတွေ့ရတာပေါ့ဘယ်လိုရှိလဲ။ဘယ်လိုလဲဆိုတော့သူ interview တွေကျွန်တော်ခဏခဏကြည့်ရအကြောက်တာပေါ့နော်ဒီအကြည့်တွေပြာကျသွားမှာဆိုပြီးတော့ဒီအပြင်မှာတွေ့တော့သူလည်းအေးတယ်အရန်လည်းခင်ဖို့ကောင်းပါတယ်တကယ်ဟိုသူကျွန်တော်တို့ဒီသူဘယ်လိုလဲ TV ဖန်သားပြင်ပေါ်မှာကြည့်ရတယ်မတူဘူးပေါ့နော်အပြင်မှာပို့ပြီးရိုးရှင်းတယ်ခင်ဖို့ကောင်းတယ်အမေရှိမအမလို့ရေပါလားအမရောမလို့ရေပြန်လာရအောင်တော့ချက်ကလည်းတောင်းမလို့ဟဲ့အဲ့လိုခေါက်တာဟုတ်လေဘောမလေးကျွန်တော်ချက်ကလည်းမပေးဘူးနော်ကနာစီမဟုတ်မင်းသမီးအမလေးကျွန်တော်ချက်ကလည်းချက်ကလည်းပါချက်ကလည်းပါတောင်းမယ်ဒီအပြန်ကကြတော့အဓိကတွေ့ချင်တာကျွန်တော်ရောတက်လာတော့ဟိုမှရောမလို့လားရန်စင်းရဲ့တဲ့မြို့ရောအင်မီနက်တွေ့လို့ရှိရင်ချက်ကလည်းတောင်းမယ်ဆိုပြီးတော့အပိုင်ဩမယ်ဆိုပြီးတော့ဖေးချာစစ်သွားတာနော်အဲ့ဒီဟာဖြေမဲ့ဟာဒီလိုမြင်တဲ့အတိုင်းပါပဲရှင်ဒီအကွက်မှာတော့မိရပိုရိုးသားသွားပြီနည်းနည်းပိုသွက်သွားပြီအကွက်ကမဟုတ်တာဟိုဘယ်လိုပြောမလဲကျွန်တော်ဟိုအကြမ်းနေရတယ်ဆိုတော့လေကျွန်တော်စိတ်ကူးကတော့ကျွန်တော်ပတ်ဆိုင်ရမယ်လားကျွန်တော်မြင်တာပေါ့မဟုတ်ဘူးဟိုလေလက်မြင်လို့နဲ့တင်တာပေါ့အဲ့လိုသဘောမျိုးပေါ့ဆာအဲ့လိုတွေမပြောတော့အခုကင်မရာထောင်လိုက်တော့ကြည့်ကြပါဦးဟုတ်တယ်လေအဲ့လိုပါကျွန်တော်လာတော့ဒီပဲရှိနေတော့မပြောတော့သူချမ်းသာဖို့အတွက်ကနန်းပေးသွားမှာလားအိမေကတခါမှတော့မပေးပါဘူးအခုအတွက်ဆိုပြီးတော့ထူးထူးခြားခြားပေးသွားဖို့ရှိလားဟာလို့တော့မရှိပါဘူးဟုတ်လားဒီကနန်းနေဘောလုံးပွဲကိစ္စနဲ့အရန်ကြရက်ပေါ့နော်ဆိုတော့ဟိုသွားမဲ့လမ်းကြောင်းလည်းရွေးထားပြီးဆိုတော့အဲ့ဒီဟာတော့စိတ်ကူးလည်းမရှိဘူးအိမ်မက်လည်းမမက်နဲ့လို့မပေးဘူးလို့ပြောတာဟုတ်အဲ့လိုပါအဲ့ဆိုကျွန်တော်တို့တောင်းဆိုကြည့်ပါလားကနန်းမဟုတ်ပဲနဲ့တခြားဖာအမြန်သိချင်လဲနောက်တစ်ခုကတော့ဘာတောင်းဆိုလဲမတောင်းဆိုရဲမတောင်းဆိုရဲခုကြောက်သွားပြီတခွန်းလည်းနဲ့သူကြားလိုက်ခံစားချက်ရှိလားဆိုတော့ကျွန်တော်နဲ့အဆုံတူဖို့အကြမ်းကြိုရတာလည်းရှိလားကျွန်တော်ပြန်မရကျွန်တော်ပြန်မရမှာဒီကျွန်တော်မဲ့အမီရှိကိုရဖို့အတွက်အကြမ်းရထားမျိုးရှိလားပေါ့အဲလိုမျိုးတော့မဟုတ်ဘူးဟိုဘယ်လိုပြောမလဲ तू อ่ะ तू ကုတ်တွက်ကိုသွက်ဖြစ်တာပေါ့နော် तू များတွက်မဟုတ်ဘူးအဲလိုမျိုးအဲ့ဒါဘယ်လိုပြောရလဲမသိဘူးသူကျွန်မအတွက်ကိုဖြစ်တာဒဏ္ဍတိုက်ပိုင်းဆိုင်ရာရဲ့စီစဉ်မှုတွေပေါ့နော်ဒါတကယ်ကိုဒီစပူဒီပါလက်ရတောင်ကြောတာတကယ်မယုံမရှိနဲ့ကျမကိုတွေးမှုလို့ပေါ့နော်အဲ့စကားအမြင်မ်းပြောတယ်ဒီလောက်ဘယ်လောက်ကျမလို့ဆိုးတဲ့ဟာကိုခံစားကြရမလားပုံစံမျိုးစုံပေါ့ဒါပေမဲ့အဲ့ဒီဟာကိုကောင်းမှုတော့ဖြစ်တယ်ဒီကျမတို့ကလေးကြောရှိတယ်ဟိုရှေ့ကြောနောက်ကြောတောင်ကြောမြောက်ကြောပေါ့နော်ဒီလက်ရတောင်ကြောကဩဘာနမေရထုံးထော်တယ်အဲ့ဒါကျမတို့ကဘာဖြစ်ဖြစ်မကောင်းတဲ့ feedback ကြီးကိုရှိကိုလာခဲ့ရင်လာမှာဒါကောင်းမှုဖြစ်ပြန်သွားတာဆိုတော့စကားရဲ့ဟိုပေါ့ဝစီရဲ့တကိုးတွေပေါ့နော်ဒီမှာဖြစ်တယ်ဆိုတော့ဟိုအကူနဲ့တွေးဖို့ကြာလဲအဲ့လိုမျိုးမြင်လိုက်တာမျိုးမဟုတ်ဘူးဒါပေမဲ့အကူရောက်လာချင်းကိုကကျမတို့ကောင်းမှုဖြစ်နေတယ်အဲ့အဲ့ဒီဟာလေးတော့ဟိုတခါတည်းပေါ့ပြောနေကြတိုင်းပေါ့နော်ဒါလေးကတော့ပြောပါတယ်ဟုတ်တချင်းပေါ့ဘယ်လောက်တောင်မှမျောလင်းချက်လေးရှိလဲပေါက်ဖို့အတွက်ပေါ့အိမ်ကြီးကိုတွေးလိုက်တိုင်းကပေါက်တာနေနဲ့ပဲမြင်နေရတာဆိုတော့လေပြောပြပါအောင်အကူတို့ရှိလဲအလားကျကျွန်တော်အကြအင်းကျွန်တော်ပြန်ရပါတယ်ကျွန်တော်လည်းတိုက်ကလာတာဆိုတော့တော့သူလည်းရရင်ဒီတချင်းပေါက်မယ်လို့ကျွန်တော်ကဟိုအကြမြင်ရတယ်အဲကြောင့်မင်းစားတော့ပြောနေအဲကြောင့်မလို့ကျွန်တော်ကလည်းဒီသူလည်းရိုက်ဖြစ်တာပေါ့တော့ဝအောင်တွေးချပြီးတော့ဒီချင်းပေါက်မယ်ဆိုတာဒီချင်းပေါက်မယ်ဆိုတာရိုင်းကြီးတော့မျောလစ်ထားတော့မရှိဘူးပေါ့နော်အဲသူကလည်းသူပေါက်တင်းသလားတော့ပေါက်မယ်လို့ကျွန်တော်ကယုံကြည်ထားပါတယ်ဟုတ်အဲ့ဆိုရင်အင်းမီကြောင့်ပေါက်မှာပေါ့ဒီချင်းအဲ့လိုလားဘယ်လိုလဲမေးတယ်ပြောမှာမအေးမီကြောင့်လားဆိုတော့ဒီအားလုံးကတက်ရောက်မှုကတပြိုင်တည်းတစုတစည်းတည်းပေါင်းဆက်သွားတဲ့လို့ပဲကျွန်တော်မြင်ပါတယ်ဟုတ်သူအချိန်တန်နဲ့သူဆိုင်ရောက်လာလို့ရှိရင်သူလမ်းနဲ့သူပေါက်ရောက်သွားမယ်လို့ထင်ပါတယ်ဟုတ်အများဆုံးတော့ကျွန်တော်တင်တယ်အောင်ကြိုးစားမှာပါဟုတ်ဂျားထဲမှာအခက်ကလေးတခုနည်းနည်းရှိနေကြအောင်ဟုတ်ဟုတ်ကဲ့ပါအဲ့တော့အီမီလဲဒါအခုတချင်လေးထွက်လာခဲ့လို့ရှိရင်အားပေးဖို့အတွက်ဖိတ်ခေါ်ပေးပါအောင်အဲတချက်ကတော့ပေါ့နော်ဒီထဲကထွက်လာရင်ကြည့်ချင်တယ်အမြဲတမ်းဘာလို့လဲဆိုတော့အပြင်မှာကျတော့အဲ့လောက်မထွားဘူးပေါ့နော်ထဲမှာကျတော့အမြဲတမ်းစိုက်ကြည့်အမျက်ကြီးနေပေါ့ဆိုတော့
di ha le di tai po ba le be tiu saung lai de po ro so ro la ro lai da bo no sait the ya ni so ro ko le ko ba ko pyan pi ro chi chin ma de ho ayan ngain ne ko ta chin ma so le ko ngain ne bo no da mae tu mya ko ho di lo ho a phit tae chain ma ro ayan pyo de mu le phet ni ro ko ba ko le pyan chi chin ma de so ro ho aimi le a pe ba de lo ho ko ko ra le pyo pe ba au အော်ဒီတခြင်းလေးတင်လို့ရှင်အားလုံးပေါ့နော်ကျွန်တော်တို့ဒီအရင်တခြင်းလေးလိုပဲအားပေးမြင်အားပေးပါလို့အစဉ်မြင်အားပေးပြပါလို့ကျွန်တော်ကမြေတားရက်ခံပါ